อารมณ์ไม่เหมือนกันป่ะสรุปจันทร์ท้องสันได้บ่เลยด่าหูจริงที่ป่วยเราจันทร์ที่นี่มาตัวเราจันทร์ว่าหูป่วยตัวมาเปล่าดีจะพักกันโอ้จันทร์ว่าดีอังกฤษป่วยตัวมาเพื่อจะจังด่าหูจริงที่ป่วยเราจันทร์มาตัวเราอย่างโซนี่ดิลูกแต่เราในวันจันทร์ตัวมาเพื่อจะไปจริงที่ป่วยกูยังอังกฤษป่วยจันทร์กูยังในที่สบายมาเพื่อไปถ้าจันทร์ดีกันเองท้องสันได้บ่เลยถ้าดีข้างในมันไล่ลูกถ้าจันทร์ชาเลยกูเนี่ยมาหัวยังดีอย่างไล่ลูกถ้าเป็นยังไงเนี่ยบางทีจิ๋วอาบีเนี่ยบอลลูนชีพเองแต่อารมณ์ทูเบจิ้วจะมาเนี่ยถ้าจันทร์ดีกันเองซีซั่นกูดีกับขนาดเล็กหมดเนี่ยจุลีจุลัยมาดีกับปั๊มปูกุญแจเนี่ยเอ็นว่าไปกูเลยจิ๋วจะมาเนี่ยเราคุยว่าเราจะโน้อารมณ์รักก็สรุปชนะบอลเลยถ้าคุณดีกันเนี่ยมาคุณมาจามีเชนมาเปลี่ยนเต็งกับมาบอลเลยเลชี่แชมเปี้ยนเปลี่ยนเต็งกับมูชิบาร์เรลายเอลีจงจะเชฟโยบยามาเมลายเอลีโยบยามาเมเปลี่ยนเต็งกับถ้าคุณบอกกับปูลันเนี่ยแกมาพิบิโรคิลเลนอัมบาเบโรเต็งบอลเราที่ส่วนสองยามเนี่ยคุณตอนนี้ก็กูไม่ยากเลยแกอัมบาเบที่นี่ผมมาเป็นกูตัวเองเลยผมเนี่ยในเมจิเปลี่ยนเต็งเนี่ยป่วยชีเดตัวเปลี่ยนที่กาโปแลนด์เนี่ยพวกกูตาเอ็ดูมามากูเองหมดเนี่ยเนี่ยวิ่งเลยนะไอ้กูเนี่ยตาคุณไลน์เอ็ดทวัดอะไรเฉยมาไลน์เอ็ดก็รอตากูดมาอยู่กูโรเรไรต์บ้ามารอคุณเดียบามีราฟาเอฟรันเนี่ยดีโออุบามาคานอเนี่ยตาเลฟบ้ามารอเทโยเฮนันเดสบาร์เอ็ดกูเลยบาชัวมานีเนี่ยเอ็ดวิเอร์ราบิโอสอุสมานีดัมเบลีกริสเมียมอัมบาเบเนี่ยโอลิเวียจูรูปเช่นบาร์เอ็ดหัวแม่ก็รอโปแลนด์ก็4-5-1ฟอร์เมชั่นมาเลเวนดอสกี้เพื่อเด็กกุลเลบาร์โรซิลินสกี้ปาร์เรโควิอาปาร์เรปีนี้ถ้าคันเซมาร์โรกิลเย่แคชเก็ถ้าคิวายเย่ไวเชชเชสนี่เย่บอลีโปแลนด์โรมาในเดือนนี้เนี่ยอันเนี่ยเต็มเต็มมาบางทีพี่ถ้าที่กินเองก็รู้ถ้าที่เกี่ยวกูเอ็กไซต์เพื่อเสียนอกจากนอกเอาสิบวันพี่ปาร์เรและชีแชมเปี้ยนพี่เต็มเต็มลุยกูกูเนี่ยเป็นนอกเซนต์ตัวมลาโปแลนด์เนี่ยไวเชชเชสนี่รู้เลเวนดอสกี้รู้กับปาลูกยามเนี่ยจันโอซองจี้ยามพี่ปาร์เรนอกกูว่ารู้ถ้าจันโอรู้ถ้าที่กินเองซีซั่นกูดีกว่าปั๊มผู้คุณยิบเดเอวาปกุเลทูเบจิตมาเรเอวาปั๊มมาเนี่ยมาเจติดาเปียงเจชินเนี่ยกษาลุยาบลูเจติเนี่ยมากษาลุยาเนี่ย IW Face โซเร่มาวนิชิบาเรเฉยเนี่ยที่เปียงยิกษาในเนี่ย IW คุณเชโกอปาวินยองจีเซชาบีเนี่ยเปียงมิชิเดเอวาสโปมาอะไรอารมณ์กูกษาลุยาบาเรเอาก้าโฟนแมนลิงลิงกูเซตเวบีโรตาส่งด้านในมาเรสอบเปียงเดแชมเปียนเชฟันบลูชิมเลยนักกูว่าเรากรุเลเนี่ยมาเมียเชฟจ้าบุเลต้องสูบาเรตาเปียงเดแเนี่ยเลชินีท่ากบ้าแชมเปี้ยนเปลี่ยนเต็งเนี่ยทาบลูชิมเลยเปลี่ยนเต็งก็แทนยาเปลี่ยนตัวนี้มีอาชีพอะไรกันเนี่ยตัวเต็งเนี่ยชีวังกูจะโน้ส่งจี้ออกมาพี่บาร์เร่ตาเลชี่เจนี่ยาเปลี่ยนเต็งฮะตอนเดินส่งเต็งกันเนี่ยคนเลยก็พ่อพ่อป้าอังกูรูคันตีป้าเวนที่เอาบีที่เอาน้าที่คนเลยบาสุเลยน้าที่อาทาร์เด็กสามบาไตซิมุเคเวนปันซีมาคริสโตเฟอร์อันคุกุป้าเวนนั่นเป็นจุดสามบาเลยอารมณ์แทนยาตัวไปรู้ที่พวกรวยโชว์ท่าเนี่ยทำให้เลชี่เชนีเปลี่ยนเต็งก็ตอนเดินส่งชีวิตชีบาร์เร่เปลี่ยนเต็งพวกก็บลูมิเล่ที่พวกโคยาเล่บลูชิมเล่ไม่ได้ส่วนลีโอเมสซี่อาร์เจนตินาก็ที่ออสเตรเลียกูต้องกูดกูเนี่ยนายตัวเนี่ยนักกูดกูบอกเลยไอ้พวกมาเจนเนี่ยกษาเกียร์เนี่ยแต่เกี่ยวอาร์เจนตินาก็ตัดกษาเนี่ยก็มาที่มาเป็นเนี่ยอันซูฟานเดสเกอองกูพี่ตัวไปเกเรน่าถ้าออสเตรเลียเปลี่ยนกองหลังก็เป็นมาเจนเนี่ยกษาเกียร์เนี่ยพวกมาไอ้พวกก็ย่อถ้าเป็นแต่ดีกว่าที่เกี่ยวไอ้สายเดียพี่เสียพวกพี่รู้โซบายพวกมาเลยเนเธอร์แลนด์ก็ชีสวันพี่อารู้เนเธอร์แลนด์เนี่ยจะพักกับที่อาร์เจนตินารู้ควอเตอร์ไฟนอลตัวมาบ้าส่วนญาบายมารู้อังกฤษเนี่ยเซนิโกพวกชีบาร์เนียบีอาถ้าการเล่นสาวแก่นี่เนี่ยพี่อารู้เล่นลูกผู้มีชีบุลูสโอเบเม่เมย์เซมาวเนี่ยทริปิอาเนียมาพี่อารู้เล่นลูกเก่าลูกในพวกชีเล่นลูกพ่อพี่ท่าเนี่ยระบุเลยยามเมย์เซมาวเนี่ยมาจอร์แดนฮันเดอร์สันปาลาบิโดที่ยูบาลิงก์ก็ไอ้ position หัวแต่ในตัว right back position มาทริปิอาเนียมาไควูคาปานในมาเนี่ยเซนิโกมารู้สัตย์กุมารเนี่ยมาปาเบเม่ดีกับซาบาริเลก้าไมลาซารูดาวคุลิบาลีรูดิอาลูรูตัวนี้ไม่มาปาร์เรทำไมแม่ตัวเย่อาทายาเรกุนเลกซามบาการนาทราซิอาเกบวยเป็นขันทายาบาร์เรตัวอังกฤษเนี่ยตาเซนิโกบวยก้าตาจันรูเอเวอร์สตีเดียมกับมาบาจันรูมาจามีเชนด์มาจันรูตัวบุชิบาร์เรตัวคุลโลเซที่บวยนับบวยเจ้าบุลี
ต่จโนเองลาบวยจโนปีตัวมาพี่บาร์เรสโซจโนเนตุตัวมันติงเฮจิเนียวกันหูต่บากาตัวซานีจโนเราดูรูปบากามาราเรจ้าลุสวิโรอากุลล้อเดี๋ยวจโนรู้คู่ไอ้บวยตัวบุชบาร์เรนั่นก็ว่าเราบากาจอมพี่อินเนจโนรู้ต่เลชิมาจโนที่บลูชีมีกูบีตัดดิวรักว่าสโลชินาบอลีอะไรก็รู้ที่เลชิเชนียาตาจันโรฟิสโฟไลฟ์โหลดในอินเดมาเลชิเชนียาจันโรดีจันโรเยตาแชมป์ยูยูเกเปตัดดีอันนี้เนี่ยตาจันโรโอ้โหแชมป์ฟูยูเกสบิจันโรเปชินิตกูท่องน้าบาร์เลยดีกว่าเราโอ้แต่แชมป์เปชินิโมยาซาดาวดีกว่าโยนี่รู้ยาโอ้โหมันนี่อะไรจันโรซาดาวตีเนี่ยปูนิชิเอะอิสตันบูมาอิสตันบูซูเร่รีสอร์ทเนี่ยมาจันโรซาดาวตีท่าเราจันโรบอลลูนบอยดูมาจากขนาดตัวนี่รู้ยาไอ้กุ้งนี่มาตัวเล็กมาก้นี่ยาวเนี่ยซาเต้าดีลูกเกฟูลีดีน้องบอลลูนก้นี่มายาวเนี่ยซาเต้าลีดีตะคาที่ฟีฟ่าก็มาพลับยังบอกมาบราวน์ไพรส์เนี่ยที่เซโนบลาวเนี่ยบลาวสุดยอดยาวชาเลยฮาลีดีชีอะไรลีดีจันโอ้แต่เดือดเซ็นเนี่ยดีเจเนี่ยจันโอ้แต่ที่อะไรท่องท่าระบาดที่เกลือเซวันซาร์เลยสุดยอดจอยมีจ้าบาจันโอ้ลิงลีชาบีบามิแต่แชมฟูยูเกสุดยอดจันโอ้เทพีระบาดเลยแต่ไอ้มาสับสไครต์ลูกเบจ้าบาไอ้สุดยอดจันโอ้ไอ้มาบาลูสโตรจันโอ้บอกว่าอยู่เกมมาเชียร์นี่ตีนี่เป็นตีนามีอะไรแชมป์ยูมาเราชาร์จดิฟเฟอร์นท์โมเลฟลอสไซน์อะไรดิเทมูบิโอที่ฟูโกจันโอ้แต่คุยนะบาลูคุยเลยสโตรโอ้ดิชูจาร์โอซาดาวดีเป็นตีนจีจินลุยชีบะเออสโตรจันโอ้แต่การน่าคุยนะแบบโยนี่รู้กูนัวโยนี่รู้ลิจันโอ้พี่เดี๋ยวบอกเรามาตัวเราบอกကျွန်တော်လက်မြညာရင်နီပိုနေရဲ့ပွဲသွားဖို့ရှိပါတယ်နီပိုနေရဲ့ပွဲသွားမယ်ပြီးရင်ကိုရီးယားပွဲသွားဖို့ရှိပါတယ်ဒါကိုရီးယားပွဲသွားဖို့ရှိတယ်နီပွန်ပွဲသွားဖို့ရှိပါတယ်ဆိုတော့ဒါအဓိကတော့ဗျာကျွန်တော်တို့ subscribe လုပ်ပေးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒါဒီ page ဒါတော့ဒါအဓိကတော့ကျွန်တော်ဒီ Champfood UK ဆိုတော့ဒါဘာမှမဟုတ်ကျွန်တော် Arsenal Queen Emirates Queen သွားတာ Old Trafford သွားတာပြီးတော့မှတစ်ချိန်တည်းမှာပဲ Stamford Bridge တို့ဒါတခြားဘောလုံး Queen နေနောက်တကယ်ဘောလုံးအခုကာတာမှာရှိတဲ့ Queen တွေတော်တော်များများသွားတဲ့ဟာတွေကိုအားကစားတဲ့ကအစားတောက်လေးတွေပေါ့လေကာတာရောင်းတဲ့ Queen တွေရဲ့အစားတောက်ကဒါအားလုံးဒီပုံစံနဲ့ပဲဆိုတော့နောက်ကြမှာကျွန်တော်တင်ဆက်မယ်အခုကျွန်တော်ဟိုတနေ့ဆိုရင် alcohol 0% နဲ့ရောင်းတဲ့ကတားဒီစားတောက်ဆိုင်လေးတခုရှိတယ်အဲစားတောက်ဆိုင်လေးနဲ့ပတ်သက်တဲ့ဒါကုံစုံဆိုင်ပေါ့လေအဲဆိုင်လေးကိုကျွန်တော်ဝင်ရိုက်ထားရှိတယ်ဆိုတော့ subscribe လုပ်ပေးကြပါအဲဒီမှာ subscribe လုပ်ပြီးတော့ကျွန်တော်အခုလောတဲ့ဗီဒီယိုကဘာလဲဆိုတော့ဒါ Chelsea ကွင်းထဲမှာစားတဲ့ roast chicken နဲ့ chip ဆိုပြီးတော့ကျွန်တော်အားလေးတင်ထားတယ် Barcelona ကွင်းမှာစားရတဲ့ Camp Nou မှာစားရတဲ့ hot dog လေးပေါ့လေပြီးတော့မှ Barcelona Airport မှာစားတဲ့ breakfast လေးတင်ထားတယ် Arsenal ရဲ့ Emirates Queen ship မှာစားရတဲ့ဒါ street food ရှိတယ်ဗျ burgers ပြီးတော့မှ Old Trafford ကွင်းကအစားတော့ပေါ့ဝင်းနောက်ဟိုတနေ့ကကမ္ဘာဖလားပွဲတော့ကဒီ Istanbul ဆိုတဲ့စားတော့ဆိုင်မှာ Turkey Turkish ဆိုင်တွေကအစားတော့ရရှိတယ်ကျွန်တော်တင်ထားတယ်ဗျတကယ်လို့ဖြစ်နိုင်ရင်အဲ့ဒီမှာ subscribe ဝင်လို့ပြီးတော့ဒါဝင်လို့ပေးကြပါကျွန်တော်အစားတော့လေးတင်ပေးပါမယ် different ပေါ့လေနောက်ပိုင်းကျမှကျွန်တော်ကအမှန်တိုင်းပြောရင်အစားတော့နည်းနည်းကြီးများတယ်ဗျဆိုတော့ဘလုံးကွင်းရောက်ရင်ကျွန်တော်ဘီယာမတောက်တော့ခက်တယ်ဗျနောက်ပိုင်းကျရင်ဘီယာတောက်တဲ့ဟာလေးတင်ငယ်ချင်းတွေခေါ်ရလို့ရှိရင်သူတို့တောက်ခိုင်းပြီးတော့ဘီယာ taste လေးကိုကျွန်တော်ပြောပြမယ်အဲကဲဒီညပိုလာနဲ့ပြစ်သစ်ဘယ်သူနိုင်မယ်လို့ထင်လဲပြစ်သစ်ကိုရောဘယ်လိုအခြေအနေရှိမယ်လို့ထင်လဲပြစ်သစ်ကရောလက်ရှိမှာအခြေအနေဘယ်လိုလဲပြစ်သစ်သင်းကကမ္ဘာချန်ပီယံပြည်ပြီးဒီညခီလင်အမ်ဘပ်ပေးဘယ်နှခုတွင်းမလဲအမ်ဘပ်ပေးကရောဟိုတနေ့ကဂိုးမတွင်းရဘူးလောဆယ်၃ဂိုးတွင်းထားတယ်ကျွန်တော်အမြင်တော့အေးပြစ်သစ်အေးဆေးနိုင်မယ်လို့ထင်ပိုလန်ညံ့တယ်ဗျကျွန်တော်အမြင်ပြောတာဗောလေဒါပေမဲ့ပြောလို့မရဘူးဗျပွဲတစ်ပွဲနဲ့တစ်ပွဲကြားမှာအပြောင်းလဲတွေအများကြီးဖြစ်နိုင်လို့ဘာမှမဆိုဖြစ်သွားနိုင်တဲ့ရလဒ်တွေလည်းရှိတယ်ဒါပေမဲ့ကျွန်တော်အမြင်တော့အင်္ဂလန်နဲ့ပြင်းထန်ပဲ quarter final တက်မယ်ဟိုဘက်မှာတော့ပေါ်တူဂီကဆွစ်ဇာလန်နဲ့ကန်ရမယ်ပြီးတာနဲ့ဘရာဇီးလ်ကကိုရီးယားနဲ့ကန်မယ်စပိန်ပွဲရှိတယ်စပိန်ကဒါမော်ရိုကိုနဲ့ကန်မယ်ပြီးတာနဲ့ဂျပန်နဲ့ခရိုရှားရှိတယ်ပွဲတွေကတော့တိတ်မကြံတော့ဘူးလေဆိုတော့ပေါ်တူဂီကလည်းဒါသူ့အုပ်စုပေါ့လေနောက်တစ်ခုကတော့အာစနယ်ရဲ့တိုက်စင်မှုဂါဘရီယယ်ဂျေဆုဟိုတနေ့ကဒုတိယရာသွားတယ်ဒါနောက်ဆုံးပွဲစဉ်မှာဒုတိယရာသွားတဲ့အတွက်သူဟာဒါလက်တလုံးမှာတော့ဒဏ်ရာကြောင့်ကမ္ဘာဖလားပြိုင်ပွဲလွဲချော်ပြီးဒါပေမဲ့ခွဲစိတ်ကုသရမလားမကုသရဘူးလား50-50ဖြစ်နေတယ်ရှေ့တစ်ပတ်မှာအာစနယ်အသင်းရဲ့လေ့ကျင့်ခန်းကိုပြန်ပြီးတာနဲ့ဖေးကုသခွင့်ပြုလုပ်မယ်အဲ့မှာဒန်ယန်ကခွဲစိတ်ကုသရမယ်ဆိုရင်အနည်းဆုံး3လအထိနားရမယ်
ควยเสกูตาจิไม่ရှိဘူးဆိုရင်တော့လေက6ဘတ်လောက်ဆိုရင်တော့ကဘာဖလားပွဲပြီးမှပြန်ပါမယ်ဒီလိုပဲ Alex Telles လေးတန်ရသွားတယ်ဟိုတနေ့ကနူနိုမန်ဒက်စ်ပေါ့လေပေါ်တူဂီရဲ့တောင်ပံကစားမလေးသူလည်း2လနားရပါတယ်ဒဏ်ရာပြသနာကတော်တော်များများရနေတယ်ဆိုတော့လက်ရှိအခြေအနေရတော့ဒါကဘာဖလားအတွက်မှဒဏ်ရာရတဲ့သူတွေလည်းအများကြီးရှိပါတယ်ဒါကျွန်တော်တို့ဒါဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပိတ်တဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ Chan Food page လေးကို YouTube page လေးကို subscribe လုပ်ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်အောက်က link လေးချပေးထားပါတယ်ဒါ link လေးမှာဝင်ပြီးတော့ subscribe လုပ်လို့ရပါတယ်။ဒါကျွန်တော်တို့ဒါဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတဲ့ဒါ Inwa Bag ကိုလည်းကျေးဇူးတင်ပါတယ်။အဓိကတော့ဒါပါလဲဆိုတော့ Inwa မှာ IW Face ဆိုတဲ့ကြေးသေးမောင်းလည်းရှိသလိုဒါ iBag ခွန်ရှိကိုလည်းရှိပါတယ်။ Inwa Sport မှာတပြိုင်တည်းအားလုံးကစားလို့ရပါတယ်။ဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတဲ့သူပဲကျေးဇူးတင်ပါတယ်။ကျွန်တော် link လေးချပေးထားပါတယ်။အမ်ဘပေးရတော့ကျွန်တော်ထင်တော့ဒီနေ့ဘွားမှာအေးတော့ပါဗျာကျွန်တော်ကအမ်ဘပေး3 4ကိုဟိုအနည်းဆုံးတော့တကိုးကတော့ရအောင်ပါပဲကျွန်တော်ထင်တော့ပိုလန်ခန်စစ်အားနည်းပုံမျိုးနဲ့တော့ကျွန်တော်ကတော့ထင်တာတော့လေကီလန်အမ်ဘပေးရတော့တော့ဦးမယ်လို့ထင်တာပဲဒါကျွန်တော်အမြင်ပြောတာပါချန်တလုံးနဲ့လှူစားနေတာလေအဲ့တော့မှဟိုတချို့လူတွေနောက်သေးတယ်ကျွန်တော်ဟုတ်လားကျွန်တော်တကယ်ချင်းလားမင်းနဲ့ချန်ဖူ UK တို့ချန်ဖူ UK တို့ UK match day ပါရင်လောက်ပဲတူတယ်ချန်ဘူး UK တော့လို့သေးတယ်စော်လေးတွေ show တယ် blog တယ်စော်လေးတွေ show တယ် blog တော့မလုံးနဲ့တော့လို့အခုတော့မှကျွန်တော်တော်လေးကိုနာမည်ပြတ်နေပြီဆိုကျွန်တော်တကယ်ချင်းရှိတယ်ဗျာတကယ်ချင်းအရင်ကောက်ပါလေးတွေရှိတယ်လေနေရာလဲတဲ့နေ့ channel ဟိုတွေ subscribe လုပ်ပေးရတာတော့အားမနာဘူးတဲ့လေ main ကလေးတွေပုံကြီးပဲတင်တာပေါ့လေငါတို့ကောက်ပါလေး main ကလေးတွေအတွက်တဲ့ဒါဟိုကောက်လေးတွေကောက်ချောချောလေးတွေပေါ့လေအိုပါချောလေးတွေဗာလေးတင်ပေးဖို့ကျွန်တော်ပြောရတာကျွန်တော်တခုပဲပြန်ပြောလိုက်တယ်ငါ telephone က main ကလေးတွေရိုက်ရင်ယောက်ျားလေးတွေရိုက်ရင်ဝါနေတာလို့ main ကလေးတွေရိုက်တဲ့ခါကျရင်ကြည်နေပါလေဖုန်းကဟုတ်တယ် Griezmann လည်းတုံနိုင်တယ် Griezmann လည်း goal လုံနေတာလေ Antoine Griezmann လည်း goal လုံနေတာကျွန်တော်အမြင်ပြောတာပေါ့လေဒါ France ကတော့လေပြင်သစ်ကတော့မကြမီကံပါပေါ့လေဒါပေမဲ့ဒါလက်ရှိချိန်နေရ quarter final ကို England နဲ့ပြင်သစ် Portugal နဲ့ Spain တွေ့နိုင်တယ်ပြီးတော့မှဟိုဘက်မှာ Argentina နဲ့ Netherlands Croatia နဲ့ဒါ Brazil တွေ့နိုင်မယ်ဆိုတော့ final ကတော့ Lyon နဲ့ဒါ Neymar ရဲ့တချမ်းနဲ့ဟိုဘက်က Cristiano Ronaldo တို့ Pedri တို့ဟိုဘက်ချမ်းက Hurricane တို့အဲကီလီယန်အမ်ဘပ်ပေတို့တချမ်းတွေ့မှာပေါ့လေဒါဆိုရင်တော့တော်တော်လေးကြည်ကောင်းသွားတဲ့အခြေအနေမျိုးဖြစ်မယ်ဗျပွဲကတော့တော်တော်လေးစိတ်ဝင်စားစရာကောင်းတဲ့ပွဲဖြစ်သွားမယ်ချမ်းဖူ page လေးကိုလည်း subscribe လုပ်ပေးကြပါနောက်တစ်ခုကတော့ဒါဘယ်လိုပြောမလဲအမောအမန်ကတခါကျရင်လေဟိုဟာဖြစ်တယ်ဟိုတချို့လူတွေကကျွန်တော်အဲ့လိုပြောနေလို့အဲ့လေကျွန်တော်လည်းမထူးဘူးဆိုပြီးတော့သူတို့ရွဲလိုက်တာလေသူကတော့ပြောပါတယ်နင်တို့ကတစ်ဖက်ဆန်လုံးတယ်ဗောလေဟိုယောက်ျားလေးတွေခက်ချောချောကောင်းလေးတွေသူတို့ပို့စေတင်ပေးဗောဒါကျွန်တော်ပြောတယ်ငါဖုန်းကမရဘူးလို့ဝါနေတယ်လို့ယောက်ျားလေးတွေဆိုရင် main ကလေးဆိုရင်တော့ကြည်ရဲ့လို့ပြောလိုက်ကျွန်တော်ပြီးတာနဲ့ကျွန်တော်ပြီးရင်ကျွန်တော်ပြင်သစ်ပွဲလာတော့မယ်ဟုတ်တယ်မိနစ်ပိုင်းမလို့ဒါပြီးတာနဲ့ကျွန်တော်ဟိုဘက်ပွဲရောက်လို့ရှိရင်ကျွန်တော်ဒါချမ်းဟိုဘက်ပွဲကကျွန်တော်အကြောင်းလေးကျွန်တော်တင်ပေးမယ်နော်ဟိုဘက်ပွဲမှာဟိုဘက်ပွဲကအကြောင်းလေးပေါ့လေအဲ့ပွင့်ကွင်းရအစားတောက်လေးတွေပဲကျွန်တော်တင်ပေးမယ်ကွင်းမှာဘာရောင်းလဲဈေးဘယ်လောက်ပေးရလဲဆိုတဲ့အကြောင်းလေးကျွန်တော်တင်ပေးမယ်ဈေးတော့အရင်ကြီးတော့ဈေးတော့ဗျာရေတစ်ခွက်ကိုရေဒပလင်းပေါ့လေပလင်းသေးသေးလေးဒပလင်းအဲ့ဒပလင်းကိုကတ္တာငွေ30ပေးရတယ်ကိုကာကိုလာဒပလင်းကိုကတ္တာငွေ15ပေးရတယ်ဟုတ်တော့တချောင်းအချောင်းလေးတချောင်းပေါင်ဖို့နဲ့ဟိုတိုမက်တိုကက်ချပ်လေးဖြူလာတာအဲ့ဒါက25ပေးရတယ်ကာတာ25 beef burger လေးအဲ့ဒါကျွန်တော်တို့ beef မစားလို့ဗောလေ beef burger ရှိအဲ့ကောင်က45ပေးရတယ်နောက် alcohol 0ဖြစ်တဲ့ 0% ဖြစ်တဲ့ Budweiser ကို40ပေးရ45လား40လားမသိပေးရတယ်ဒါကျွန်တော်တို့ပေးရတာဗောလေအာပေးရတယ်ဒါကွင်းထဲမှာရောင်းတာအဲ့အစားတောက်တွေကတူတူပဲရှာဝါမာလာဗာရှာဝါမာလာရှာဝါမာလာဘာလားမသိဘူးဗျာဒီအသားလေးကိုလိတ်ထားတဲ့ဟာရှိရှိအသားလေးတို့လိတ်ထားတဲ့ဟာလည်းရှိအဲ့ဒါကို rap နဲ့လိတ်ထားတာအဲ့ကောင်က25လားမီပေးရတယ်တော်တော်များများ
ถ้าจโนมันเนี่ยถ้าจโนกุ้งตัวลูกเชื่อว่าปลุกกุ้งเป็นกุ้งเป็นตัวกงดูดูไปโอ้กาตากันนัทเท่าเนี่ยนัทเซเนี่ยที่นี่ขบับลาบยังบวยเอาเมียตัวเล็กขจาวตัวนัทเท่าเนี่ยต้องจะชอบคุณเนี่ยโอลิมปิกนุยาดีโอลิมปิกยังมวยจีกูเอเชียควีเอเชียพีและขันเจียนบางคนยาวประตูไปกันจูบันเนี่ยสมิธเรนจันนี่เลยนัทเท่าเนี่ยเสร็จโอลิมปิกยังบวยกาปารีสมาลงไหมนัทเท่าเนี่ยเสร็จโอลิมปิกยังบวยกูตามนิวยอร์กมาลงไหมนัทเท่าเนี่ยต้องจะโอลิมปิกยังบวยกูออสเตรเลียมาลงบีรอนัทเท่าเนี่ยต้องจะชอบกูการ์ดก็เอเชียพีลบูรูปแบบก็จูบะเมลุสุชาบาลีดีรูปแบบนัทเท่าต้องจะกูนี่ขบับลาเปียบัวจิโก้สโตรีอาริบิอาไนเงาเอเชียพีลบูจูบะเนี่ยสุดเด็ดเรนดิเลตเตอร์ดิจอบีเดบัวโรจโนบีโรจิมาบีจโนตัวเนี่ยจิมาบะบีเดบัวจโนลามาจโนเทลโฟนเนี่ยตัวเนี่ยจิมาบีบีเดบัวจอคู่ถ้าบัวซาบิสุดเราบอลงบัวจีเดบีเตอร์ดิเลบอลงบัวจีจามาบอลเลยถ้าจโนรู้ถ้าท้องนั้นไอ้บอลเลยดีกันเองซีซีปั๊มบุกคุณจีบเลยเอ็งว่าปั๊กกูทูเบจิจะมาเลยเอ็งว่าปั๊มมาตาท้องสันไหนบ่เลยจีชินเนี่ยก็สาวยาวรู้จีดินเนี่ยก็สาวยาวเนี่ย IW ฟิสโซเนี่ยตาเมาชีมาเลยเชนเนี่ยมาเป็นชาชาโตไอ้แม่คุณชิโก้เป่าเหมือนเสียงหัวใจอารมณ์กูตันยาได้ยานเนี่ยเอ็งว่าสปอมาเสียชาอยู่จากสาวยาวมาเลยนั่นก็ว่าเราตาจโนตาเอจโนเย่ที่ฟูบล็อกเลยพี่เด้ชั้นฟูยูเกสูเรบล็อกเลยกูเลยถ้า subscribe ลงไปจ้าบ้าไอ้มา subscribe ลงไปจ้าบ้าชั้นฟูยูเกมาอาซาต้าลีรีอาลูกูจงตีไปบ้าไหมที่การเราจงบอลงกุ้งตัวนี้ย้ายทาร์เรวีดูลีรีชีเดียมย้ายไปไอ้วีดูลีรีจงเราตะคุจีรีเปลี่ยนเปลี่ยนตีไปบ้าไหมเปลี่ยนไปตีไปพี่ด่านเนี่ยจงเราหน้าท้องเนี่ยตาบลูบอมเลยนี่ขบับลาเปียมวยอาซาต้าลีรีตัวนี้มาจงเราโจงเนี่ยเนี่ยมาโจงดูซาร่าในฮาริชินน่ารู้ว่าจงเราเลยที่บอลงกุ้งเนี่ยมาโจงดูไอ้นี่นะเราลีเซ่มาเลยไอ้นี่วีดูลีรีชีเดียมจงเราอะไรมาตีจงเราပါပြီပါအခုကြီးစုကြတဲ့ဘလုံးချစ်ပေးတဲ့ဒီအားလုံးကိုကျေးဇူးတင်ပါတယ်အခုကတော့အဲ့စကားတော့တော်များသိပါတော့လေကြီးစုကြတဲ့ဘလုံးချစ်ပေးတဲ့အားလုံးကျေးဇူးတင်ပါဆိုပြီးတော့ဂျပန်ဆော်လေးနှစ်ပွဲကိုကျွန်တော်လှည့်ပြီးတော့ကြူလိုက်လို့ဆိုပြီးတော့ကျွန်တော်ရဲ့ဗီဒီယိုကဒါ TikTok မှာလားဘယ်မှာလားမသိ group တွေမှာတော့တော်တော်လေးတော့တွေ့တယ်ဗျာဆိုတော့ပါလေဘလုံးကြီးစုကြတဲ့ပေးတဲ့ဒီအားလုံးကျေးဇူးတင်ပါတယ်ဆိုပြီးတော့တခါလေးပြေးပြီးတော့ဟိုဘက်ကိုပြေးတာလေအခုမပြေးတော့ဘူးဒါကျွန်တော်ရဲ့ plan ပေါ့လေတခုကျွန်တော်ရဲ့ plan တခုပြန်ပြောမယ်အဲ့ဒါကနက်ဒီနေ့ကျစင်ဒီကောပွဲကျွန်တော်ပြီးရင်အဝစားလဲပြီးတာနဲ့တခါလဲသွားမယ်စင်ဒီကောပွဲသွားမယ်အင်္ဂလန်နဲ့စင်ဒီကောပွဲကြည့်မယ်ပြီးတာနဲ့နက်ပြန်မှာဒီဂျပန်နဲ့ခရိရှားပွဲရှိပါတယ်အဲကြောင့်ဆိုတော့ကျွန်တော်တို့နေတဲ့နားမှာပဲပြီးတာနဲ့ဘရာဇီးလ်နဲ့ဒါကိုရီးယားပွဲရှိတယ် 974 ဆိုတဲ့ကွန်တေနာတွေရှိတဲ့နေရာမှာရှိပါတယ်ပြီးတာနဲ့နောက်ဆုံးပေါ်တူဂီပွဲရှိပါတယ်ကျွန်တော်ဇက်တိုက်ကြည့်မှာပါပြီးခဏနားပဲဗျဇက်တိုက်ပဲကျွန်တော်လည်းတော်တော်လေးပြင်ပန်းနေအခုပွဲ20ကျော်ရှိပြီကျွန်တော်ကြည့်တာဆိုတော့ဆိုဖာရ20ကျော်ကြည့်ပြီအတန်လည်းတော်တော်လေးကုန်နေပြီဘာဖြစ်ဖြစ်ကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပေးတဲ့ဒီအားလုံးကျေးဇူးတင်ပါတယ်ဒါဒီကနေ့စီစဉ်ကိုအဓိကပံ့ပိုးကူညီပေးတဲ့အင်းဝါဘက်ကိုလည်းကျေးဇူးတင်လို့ကျွန်တော်စီစဉ်ကိုဘာပဲတင်တယ်အမြဲတမ်းကြည့်နေကြတဲ့ညီကိုမောင်တို့မှဘလုံးချစ်ပေးတဲ့ညီကိုမောင်တို့မှအားလုံးကျေးဇူးတင်ပါတယ်နောက်မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးစိတ်ချမ်းသာကိုချမ်းသာရှိကြပါလေကျွန်တော်အင်္ဂလန်ပွဲကြမှာပဲကျွန်တော်ပြန်ပြီးတင်ပါမယ်အခုလောတော့ဒါကျွန်တော်ကွင်းသွားဖို့ကျွန်တော်ပြင်ဆင်လိုက်ပါအောင်မယ်ချမ်းဖူဘလူးချမ်းဖူ page လေးကို like ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးပါတယ် subscribe လုပ်ပေးကြတဲ့သူတွေအားလုံးကျေးဇူးပါတယ်နောက်ပိုင်းကျမှကျွန်တော် page ကတော့ကျွန်တော်မတင်တော့ဘူးဗျချမ်းဖူ UK မှာပဲတင်တော့မယ် page တွေများနေလို့ဗျတော့ဒါတော့ဒီအစားတော့ကတော့ကျွန်တော်တပိတ်သက်ခွဲထုတ်ချင်လို့ပါဘာဖြစ်ဖြစ်ကျွန်တော်အမြဲတမ်းအားပေးကြတဲ့ညီကိုမောင်တို့မဘလုံးချစ်ပေးတဲ့အားလုံးအထူးပဲကျေးဇူးတင်ပါတယ်ဒါအခု subscribe လုပ်ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီကနေ့ season ကိုအဓိကပံ့ပိုးကူညီပေးတဲ့အင်ဝါဘက်ကိုကျေးဇူးကြောင်းပြောရင်လည်းဒါအင်္ဂလန်နဲ့စင်နီဂေါပွဲကြမှာတွေ့မယ်နော်အိုက်ကွင်းကအေဘရက်ပါအရန်ဝေးတယ်ဟိုးမြောက်ပိုင်းမှာအနည်းဆုံးမိနစ်40နဲ့60စီးရမှာအားလုံးကျေးဇူးတင်ပါတယ်ပွဲပြီးကျွန်တော်ပြီးရင်ပြန်တွေ့မယ်နော်အားလုံးကျေးဇူးတင်ပါတယ်အင်္ဂလန်နဲ့စနီဂေါပွဲဘယ်သူနိုင်ကြမလဲကိုမမဝင်အောင်မှတ်ချက်ပေးကြပါပြည်သစ်ပွဲဘယ်သူနိုင်မလဲကိုမမဝင်အောင်မှတ်ချက်ပေးကြပါအင်္ဂလန်နဲ့ပြည်သစ်တွေ့မှာလား upset ဖြစ်နိုင်လားစိတ်ဝင်စားစရာအကြောင်းတွေဒါကျွန်တော်ဆက်ပြီးကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်ဗျ